မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ April 28 ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်တိုင်းလှည်းကူးမြို့နယ်လှည်းကူးခရိုင်တရားရုံးအချုပ်မှာအချုပ်သား2ဦးဟာတာဝန်ကျရဲတပ်သားထံကနေပြီးတော့တနက်လူပြီးတော့ထွက်ပြေးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်2024ခုနှစ် April 25 ရက်နေ့နေ့လယ်တနာရီအချိန်ခန့်မှာအင်းစိန်အကျဉ်းထောင်ကအကျဉ်းသား2ဦးဟာလှည်းကူးခရိုင်တရားရုံးမှာအမှုရင်ဆိုင်ရန်အတွက်အချုပ်ခန်းမှာခိတ္တထိန်းချုပ်ထားတဲ့အချိန်ရဲတပ်သားတဦးထံကနေပြီးတော့တနက်လူကထွက်ပြေးသွားခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။ထွက်ပြေးလွတ်မြောက်သွားတဲ့သူ2ဦးကအင်းစိန်ထောင်မှာကြာနေတာပါ။ဓမြမှုနဲ့တရားရင်ဆိုင်မှုရုံးထုတ်တုံးမှာဖြစ်သွားတာတနက်တလက်ပါသွားတယ်။အခုထိတော့လွတ်နေတုံးပဲလို့ရဲသတင်းအရင်းမြစ်ကပြောကြားထားပါတယ်။ထွက်ပြေးလွတ်မြောက်ခဲ့တဲ့သူ2ဦးဟာအချုပ်ခန်းအတွင်းမှာထိမ့်သိမ်းခံရတဲ့အချိန်တွင်းမှာခြေချင်းများကိုခတ်ထားတော့လဲလွတ်မြောက်ခဲ့ခြင်းဖြစ်တယ်လို့၎င်းကဆက်ပြောပါတယ်။ခြေချင်းတွေကိုကတ်တာနဲ့ဖြတ်သွားတာအတွင်းလူပါလို့ပဲနေမှာပေါ့အချုပ်ထဲကိုကတ်တာသွင်းဖို့ကလွယ်တဲ့ကိစ္စမှမဟုတ်တာတာဝန်ကျတဲ့ရဲကတော့အ ਨੇ ဆုံးထောင်ကျဖို့ပဲရှိတယ်လို့လဲကူခရိုင်တရားရုံးနဲ့နှီးဆက်တဲ့သူတို့ကပြောပြခဲ့ပါတယ်တနက်နဲ့အတူထွက်ပြေးလွတ်မြောက်သွားတဲ့အချုပ်သား2ဦးဟာကျော်မင်းဝေခေါ်ဝေကြီးနဲ့ဇေယျအေးခေါ်ဇေကြီးတို့ဖြစ်ပြီးတော့2023ခုနှစ်မေလ23ရက်နေ့မှာတာဂီတာမြို့နယ်ကျဲစင်လင်းရွှေဆိုင်ကိုဓမြတိုင်မှုနဲ့အမှုရင်ဆိုင်နေရတဲ့သူတွေဖြစ်တယ်လို့သိရပါတယ်အခုလိုမျိုးအချုပ်သားများထွက်ပြေးလွတ်မြောက်ခဲ့တဲ့အတွက်ရုံးထုတ်တဲ့အချိန်မှာတာဝန်ကျတဲ့မှုကင်းမှတ်တမ်းတာဝန်ခံအရာရှိဒုရဲမှုကိုနိုင်နဲ့အခြားရဲ2ဦးကိုစစ်ကောင်စီကဖမ်းဆီးစစ်ဆေးလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်တိုက်ပွဲသတင်းကတော့မကွေးတိုင်းထီးလင်းမြို့နယ်ရေမျက်နှာရဲစခန်းနဲ့ရွှေအောင်သာရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP 25ရက်နေ့မနက်9:30မိနစ်အချိန်ခန့်ကထီးလင်းမြို့နယ်ရွှေအောင်သာရွာမှာအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီစခန်းကို Face Wind Drone နဲ့60မမဘုံဒီ3လုံးကျဲချတိုက်ခိုက်ခဲ့ရာဂိုတောင်အဖြစ်နဲ့အသုံးပြုနေတဲ့နေအိမ်တစ်လုံးမီးလောင်ခဲ့ပြီးတော့အဆောင်စစ်သား2ဦးသေဆုံးက9ဦးခန့်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ရွှေအောင်သာရွာထဲမှာကပြည်သူတွေတယောက်မှမရှိတော့ဘူး။အဲ့ဒီမှာတော့2ကောင်သေးတယ်။ဒဏ်ရာရတာတော့များတယ်။သူတို့ပစ္စည်းဂိုတောင်သဘောမျိုးနဲ့သုံးနေတဲ့အိမ်ပေါ်ကိုတစ်လုံးကြတာ။အဲ့ဒီအိမ်ကမီးလောင်သွားတယ်။အထဲမှာထားတဲ့ပစ္စည်းတွေထပြီးပေါက်ကွဲတာမျိုးလည်းရှိတယ်လို့ YRA ထီးလင်းတပ်ဖွဲ့ကတာဝန်ရှိသူတို့ကပြောဆိုထားပါတယ်။အလားတူပဲ AP 26ရက်နေ့မနက်9:00နာရီကမှထီးလင်းမြို့နယ်ရေမျက်နှာရဲစခန်းကို Face Wind Drone နဲ့60မမဘုံဒီ2လုံးကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီနောက်မှာတော့ညနေ9:00နာရီအချိန်မှာ Face Wind Drone နဲ့60မမဘုံဒီ2လုံးထပ်မံကျဲချတိုက်ခိုက်ခဲ့ရာဘန်ဂါစီကိုထပြေးတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုအနီးကအသင့်စောင့်ဆိုင်နေတဲ့တော်လိုင်းတပ်ဖွဲ့တွေက40မမဘုံဒီများလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။အခုလိုမျိုးပစ်ခတ်တိုက်ခိုက်မှုကြောင့်အပြန်အလှန်ပစ်ခတ်မှုတိုက်ပွဲမိနစ်30ခန့်ကြာမြင့်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သား3ဦးထိခိုက်ဒဏ်ရာရရှိက YRA ထီးလင်းရဲဘော်များကတော့အထီးကိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့တနင်္သာရီတိုင်းခမောက်ကြီးမြို့အခြေဆိုင်အမှတ်20ဆက်စင်ရေးကိုကဲမှုဌာနချုပ်ထံကိုတွားရောက်ပို့ဆောင်မဲ့ငွေကျပ်3,900ကျော်ကိုကော့တောင်းမြို့နယ်ပကဖကသိမ်းဆည်းလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP 26ရက်နေ့မနက်ပိုင်း9:00နာရီအချိန်ကမှကော့တောင်းပကဖပူးပေါင်းတပ်ဖွဲ့တွေကစိတ်ဖူးရွာနဲ့အောင်ချမ်းသာရွာကြားမှာနယ်မြေလုံခြုံရေးအတွက်ရှောင်းတခင်စစ်ဆေးမှုတွေလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီလိုစစ်ဆေးနေတဲ့အချိန်မှာအောင်ချမ်းသာကျေးရွာဘက်ကနေမောင်းနှင်လာတဲ့နာရေးကူညီမှုအသင်းကားကိုမတင်ကားလို့စစ်ဆေးကြရမှာစစ်ကောင်စီထံကိုတွားရောက်ပို့ဆောင်မဲ့ငွေကျပ်3,900နဲ့ညာစိမ်းအောင်ချင်းငွေစီမံကိန်းကကိုယ်စားလှယ်9ဦးကိုတွေ့ရှိခဲ့တယ်လို့ဆိုပါတယ်။အဲ့ဒီနောက်မှာညာစိမ်းအောင်စီမံကိန်းကကိုယ်စားလှယ်တွေကိုစစ်ဆေးမေးမြန်းရမှာအဲ့ဒီငွေကျပ်3,900ဟာဒေသခံတွေကိုချေးပေးတာမဟုတ်ဘဲနဲ့စစ်ကောင်စီတပ်ထံကိုတွားရောက်ပို့ဆောင်မဲ့ငွေတွေဖြစ်တယ်လို့ထွက်ဆိုတဲ့အတွက်ကြောင့်တင်စီလိုက်တာလို့ဆိုပါတယ်စစ်ကောင်စီတပ်ထံကိုတွားရောက်ပို့ဆောင်မဲ့ငွေကျပ်3,900ကိုတင်စီပြီးတဲ့နောက်မှာညာစိမ်းအောင်ချင်းငွေစီမံကိန်းကကိုယ်စားလှယ်တွေကိုကောင်းမွန်စွာနဲ့ပြန်လွှတ်ပေးလိုက်တယ်လို့ဆိုပါတယ်တင်စီထားတဲ့ငွေကျပ်3,900ကိုတော့အမျိုးသားညီညွတ်ရေးအစိုးရ NUG တပ်ဆိုင်ရာဝန်ကြီးဌာနထံကိုတင်ပြပြီးတော့ညွှန်ကြားချက်အတိုင်းလှုပ်ဆောင်သွားမယ်လို့ကော့တောင်းမြို့နယ်ပကဖကပြောဆိုထားကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့မန္တလေးတိုင်းမလိုင်မြို့နယ်တရက်ကောင်းပင်ရွာမှာအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကို drone နဲ့ဘုံကျဲတိုက်ခိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AP 26ရက်နေ့မနက်9:00နာရီအချိန်ခန့်ကမလိုင်မြို့နယ်တရက်ကောင်းပင်ရွာမှာအထိုင်ချတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားနဲ့ပြူစောတိ15ဦးခန့်ကိုdrone နဲ့ဘုံဒီ4လုံးကျဲချတိုက်ခိုက်ခဲ့ပြီးတော့အကြမ်းဖက်စစ်ကောင်စီတပ်သားတွေထိခိုက်သေးဆုံးမှုကိုတော့စုံစမ်းနေဆဲဖြစ်တယ်လို့သိရပါတယ်။အလားတူပဲညနေ6:00နာရီခွဲအချိန်မှာတရက်ကောင်းပင်ရွာကစိုက်ကယ်8စီးနဲ့ကင်းလဲဖို့အတွက်ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကိုရွာသားအေးရွာအရောက် drone နဲ့ဘုံဒီတစ်လုံးကျဲချတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမြင်းကြံခရိုင်အမှတ်4တပ်ရင်းနထိုးကြီး PDF တပ်ဖွဲ့ကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့
ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတင်ဆက်ပေးရမယ်သတင်းကတော့ရန်ကုန်တိုင်းမယန်းကုန်းမြို့နယ်3ရပ်ကွက်အောင်သိတိလမ်းဘေးမှာရှိတဲ့အင်ဂျီ600နီးပါးကိုကျူးကျော်အိမ်များဟုဆိုကာစစ်တပ်နဲ့စီပင်ကဖယ်ရှားခိုင်းနေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဧပြီလ26ရက်နေ့မနက်ပိုင်းကမယန်းကုန်းမြို့နယ်အမှတ်3ရပ်ကွက်အောင်သိတိလမ်း8အိမ်စုမင်းဓမ္မလမ်းအနီးရပ်ကွက်တွေအတွင်းမှာရှိတဲ့နေအိမ်600ကျော်ကိုကျူးကျော်အိမ်များဟုဆိုကာစစ်တပ်နဲ့စီပင်ကရပ်ပေါင်း30အတွင်းမှာအပေးပိုင်ဖြတ်သိမ်းပြီးတော့ဖယ်ရှားပေးရန်အကြောင်းကြားစာများပေးပို့လာတယ်လို့သိရပါတယ်အင်ဂျီ600နီးပါးကိုလာမဲ့မေလ28ရက်နေ့နောက်ဆုံးထားပြီးတော့ဖြတ်သိမ်းပေးရန်အသိပေးလာခြင်းဖြစ်တယ်လို့သိရပါတယ်နေအိမ်တွေကနေလာတာနှစ်ပေါင်း30ကျော်နေပြီတချို့ဆိုရင်နှစ်ပေါင်း40အထိအဆင့်ဆင့်နေထိုင်လာကြတာပါကျူးကျော်လည်းမဟုတ်ပါဘူးအခုမှစီပင်ပိုင်းဆိုပြီးတော့ထားလောက်တာပါအင်ဂျီ900နဲ့600ကြားမှာရှိပါတယ်လို့ဒေသခံပြည်သူတို့ကပြောဆိုထားပါတယ်အရင်က2022ခုနှစ်နိုဝင်ဘာလအတွင်းမှာလည်းအဲ့ဒီရက်ကွက်အတွင်းမျက်နှာချင်းဆိုင်လမ်း3ရက်ကွက်ကန်တာဇေယဖုန်ကြီးကျောင်းလမ်းမင်းဓမ္မလမ်းထူးမင်းဓမ္မကွန်ဒိုအနီးကရက်ကွက်များကိုလည်းအတင်းအဓမ္မကျူးကျော်အမြည်တက်ပြီးတော့ဘူဒိုဇာမြေကော်ဇက်များနဲ့ဖျက်ဆီးသွားခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်သတင်းကတော့ရခိုင်ပြည်နယ်ပေါတောမြို့နယ်မှာဧပြီလ25ရက်နေ့ညနေပိုင်းအချိန်ကစစ်ကောင်စီရေတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့်ဒေသခံ3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရေတပ်ကနေပစ်ခတ်လိုက်တဲ့လက်နက်ကြီးတွေဟာကျေးရွာအတွင်းကိုကြားရောက်ပြီးတော့ကျေးရွာသား3ဦးထိခိုက်ဒဏ်ရာရရှိကနေအိမ်နှလုံးပျက်စီးခဲ့တယ်လို့ရွာသားတအုပ်ကပြောပြလာပါတယ်ညနေ9နာရီလောက်မှာရေတပ်ကနေပြီးတော့လက်နက်ကြီးနဲ့ရွာဘက်ကိုလှမ်းပစ်တာပါစုစုပေါင်း10ကြိမ်လောက်ပစ်တယ်လက်နက်ကြီး9လုံးကကျွန်တော်တို့ရွာဘက်မှာကြားတယ်ကလေး2ယောက်နဲ့လူကြီး1ယောက်ဒဏ်ရာရတယ်ဒဏ်ရာတွေကတော့နည်းနည်းပြင်းတယ်လို့ပြောဆိုခဲ့ပါတယ်ထိခိုက်ဒဏ်ရာရတဲ့သူတွေဟာပေါတောတောင်ဦးမော်နဲ့အနောက်ရွာတို့ကဖြစ်ပြီးတော့အသက်16နှစ်အရွယ်အငယ်မရှိအသက်15နှစ်အရွယ်ကိုစိုးလွင်နဲ့အသက်40ကျော်အရွယ်အမျိုးသားတအုပ်တို့ဖြစ်တယ်လို့သိရပါတယ်ပေါတောမြို့နယ်မှာရှိတဲ့ကျေးရွာများကိုစစ်ကောင်စီရဲ့စစ်ရေရင်များနဲ့စစ်တွေမှာရှိတဲ့တပ်စခန်းတွေကနေပြီးတော့မကြာခဏလက်နက်ကြီးတွေနဲ့လှမ်းပြီးတော့ပစ်ခတ်မှုတွေရှိနေပြီးအခုလိုပစ်ခတ်မှုတွေကြောင့်တောင်ဦးမော်ကျေးရွာလက်ပံပြားဝရမ်းကုန်းကျိန်ခွေမော်တဲကုံမနော်တီရိစတဲ့ကျေးရွာတွေကိုလည်းကြားရောက်မှုရှိကဒေသခံများထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်လက်ရှိလက်နက်ကြီးကြားရောက်မှုကြောင့်တောင်ဦးမော်ကျေးရွာမှာအိမ်တော်စု80ကျော်ရှိပြီးတော့လက်နက်ကြီးကြားရောက်လာမှုကြောင့်စိုးရိမ်ထိတ်လန့်လျက်ရှိတယ်လို့ကျေးရွာသားတွေကပြောပါတယ်သူတို့ကပြစ်ချင်တဲ့နေရာကိုပြစ်နေတာပဲအခုလိုမျိုးထိခိုက်ဒဏ်ရာရတာတွေရှိလာတော့ကြောက်နေကြရတာပေါ့ဒါပေမဲ့ကျွန်တော်တို့မှာကထပ်ပြီးတော့ပြေးစရာမြေလည်းမရှိတော့ဘူးလို့ပြောဆိုခဲ့ပါတယ်စစ်ကောင်စီတပ်ကပေါတောမြို့နယ်အပြင်ရခိုင်တပ်တော်ထိန်းချုပ်ထားတဲ့တခြားမြို့နယ်တွေကိုလည်းလေကြောင်းရေကြောင်းတို့ကနေပစ်ခတ်မှုများဆက်လက်လှုပ်ဆောင်လျက်ရှိနေပြီးတော့အခုလိုမျိုးပစ်ခတ်မှုတွေကြောင့်တိတ်ဆုံးထိခိုက်သူတွေလည်းအများပြားရှိလာပြီဖြစ်တယ်လို့သိရပါတယ်ဧပြီလ2ရက်နေ့စစ်တွေမြို့မှာရှိတဲ့စစ်ကောင်စီရဲ့အမှတ်7ရဲတပ်ရင်းကလှမ်းပြီးတော့ပစ်ခတ်လိုက်တဲ့လက်နက်ကြီးတွေကြောင့်ပေါတောမြို့နယ်မော်ဒုတ်ကြီးကျေးရွာကအမျိုးသမီး3ဦးအပါအဝင်အရက်သား6ဦးပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ဒါအပြင်ရခိုင်ပြည်နယ်တန်တွဲမြို့နယ်တထေးရေအားလျက်စစ်စီမံကိန်းအနီးစစ်ကောင်စီတပ်နဲ့အာရခတပ်တော် AA တို့တိုက်ပွဲတွေပြင်းထန်နေပြီးတော့အနီးနားမှာရှိတဲ့ကျေးရွာ6ရွာထက်မနည်းကလူဦးရေ1000ခန့်ဟာနေရက်ကိုစွန့်ခွာပြီးတော့ထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်အာရခတပ်တော် AA နဲ့စစ်ကောင်စီတပ်တို့ဟာဧပြီလ22ရက်နေ့ကနေစပြီးတော့တထေးရေအားလျက်စစ်စီမံကိန်းအနီးဒေါ်မြရွာပရိတ်ရွာနဲ့ရေကောက်ရွာအနီးဝန်းကျင်မှာတိုက်ပွဲတွေဖြစ်ပွားနေကြပြီးတော့မနေ့ကအချိန်အထိကိုတိုက်ပွဲကပြင်းထန်နေခဲ့တယ်လို့သိရပါတယ်ရွှေလေဒေသခံတအုပ်ကရေအားလျက်စစ်စီမံကိန်းအနီးမှာရွှေလေအပါဝင်ဟိုဘက်ကမ်းမှာဆိုရင်ကျေးရွာ6ရွာထက်မနည်းရှိတယ်အဲ့ဒီကကျေးရွာသားတွေအကုန်လုံးကစစ်ဘေးရှောင်နေရတယ်ခံမှန်းခြေနဲ့ဆိုရင်1000လောက်တော့ရှိမယ်ထင်တယ်ရွှေလေနဲ့ဒီဘက်ကမ်းမှာရှိတဲ့ရွာတွေကအနည်းငယ်လောက်ပဲစစ်ဘေးရှောင်နေကြရတာတိုက်ပွဲကအရန်ပြင်းထန်နေတယ်လို့ပြောဆိုခဲ့ပါတယ်တထေးရေအားလျက်စစ်စီမံကိန်းမရောက်မီရှိတဲ့ကျေးရွာတွေကတော့ရွှေလေချောင်းဟိုဘက်ကမ်းမှာပရစ်ဒေါ်မြရေကောက်စူးပုတ်ကုန်းဖျားမော်ချင်းကွင်းတို့ရှိပြီးတော့ရွှေလေဘက်ကမ်းမှာတော့ရွှေလေလင်းတီပေါတောမကြီးချောင်းရှင်စောပြင်စတဲ့ကျေးရွာတွေရှိတယ်လို့သိရပါတယ်အဲ့ဒီကျေးရွာတွေတဲကပရက်ဒေါ်မြရေကောက်စူးပုတ်ကုန်းဖျားမော်ချင်းကွင်းစတဲ့ကျေးရွာတွေကဒေသခံတွေဟာထွက်ပြေးတိမ်းရှောင်နေရတယ်လို့သိရပါတယ်စစ်ကောင်စီတပ်နဲ့အာရခတပ်တော် AA တို့ရဲ့တိုက်ပွဲဟာဧပြီလ26ရက်နေ့မှာအရင်ရက်တွေထက်ကိုပြင်းပြင်းထန်ထန်ဖြစ်ပွားနေခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ